ပဲမင်္ဂလာပါရှင်ကျမနာမည်မြတ်သက်သက်ဖြစ်ပါတယ်အိုင်စတန်ဝင်းနပ်စ်ဒီယာနေကျူစပါတယ်ကျမဒီနေ့ပြင်ဆင်တဲ့အကြောင်းအရာလေးကတနာပစ်တဖွားဒီပလိုမာ3နှစ်တန်းဝင်ငွေ6လတင်ပြီးသွားတယ်ဘောနော်ဝင်ငွေ6လတင်ပြီးသွားပြီဆိုလို့ရှိရင်ပေါ့ဗားလေးဆက်လုပ်ရမလဲဆိုတာလေးပြင်ဆင်ပါတယ်အဲ့တော့တနာပစ်တဖွားဒီပလိုမာ3နှစ်ဝင်ငွေတင်တဲ့အောင်ပေါ့နော်ဟို set down ambition မောင်လေးညီမလေးရတော့6လို့မရဘူးပေါ့နော်အဲ့တော့2000ဒီနှစ်2020ခုနလပိုင်းမှာတကယ်လို့ပုံမခဲ့မယ်ဆိုလို့ရှိရင်2019ခုနှစ်ကအောင်ဒီတာပေါ့နော် set down ambition မောင်လေးညီမလေးအမှတ်မြင်မောင်လေးညီမလေးတွေက6လို့ရတယ်ပေါ့နော်အဲ့တော့ဒီနှစ်2020ပေါ့နော်2020 6လပိုင်းမှာပေါ့နော် set down အောင်ဇင်းထွက်တဲ့ခါမှာ set down အောင်လေးမောင်လေးညီမလေးအနေနဲ့ဘာလို့မလဲဆိုတော့ကိုကတကယ်လို့တနာပစ်ဖြစ်ရှင်နဲ့ဒီတနာပစ်တက်ကတူလာတက်ဆက်တနာသာဒီပရိုမှာ6ရှင်နဲ့ရွေးချက်ရှိရင်တော့ပေါ့နော်အဲအားနေတဲ့တစ်နှစ်အတွင်းမှာတခြား university ပေါ့เนาะ distance ပေါ့เนาะ distance away တက်လို့လည်းရတယ်အဲဒီတက်ထားလို့လည်းရတယ် computer ပေါ့တက်ကတူကြီးတက်ထားလို့လည်းရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုကဒီကျွန်တော်တာဝါဒီပလိုမာ3နှစ်မီတယ်ညာပဲ6မယ်အဲပေါ့เนาะဒါကျွန်တော်တက်ကတူဒါပဲ6မယ်ဆိုလို့ရှိရင်တော့အဲ့လိုမျိုးမတက်ဖင်တယ်ကိုပိုင်ကိုပေါ့เนาะအိမ်မှာပေါ့เนาะမိဘအလုပ်ကိုလုပ်ကူရင်းနေပဲဖြစ်ဖြစ်အဲတက်နှစ်အတွင်းမှာဝင်ငွေပေါ့เนาะဝင်ငွေရတယ်ပတ်စံချရတယ်အလုပ်ပေါ့เนาะပတ်စံချရတယ်အလုပ်လေးလုပ်ကင်နေနေပြည်ပဲဖြစ်နေပေါ့เนาะဆောက်ဆိုင်လို့ရပါတယ်ရှင်အဲ့တော့တကယ်လို့ပေါ့နော်ဒီနှစ်2020ခုနလပိုင်းမှာပေါ့နော်ဒီနောက်တာဝတ်ဒီပလိုမာ3နှစ်အဲဝင်ခွင့်တင်တန်းခေါ်ပြီးဆိုလို့ရှိရင်เนาะ2019အောင်နဲ့မောင်လေးတွေညီမလေးတွေအနေနဲ့ဝင်ပြီးတော့ဆောက်ကြည့်လို့ရပါတယ်အဲ2020ခုနှစ်ဒီနှစ်မှာအောင်နဲ့မောင်လေးညီမလေးအနေနဲ့ကတော့ဒီဒီနောက်တာဝတ်ဒီပလိုမာ3နှစ်တင်တန်းတက်ဖို့အတွက်ကိုဆောက်ဆိုင်နေပဲအဲကို့အိမ်မှာကို့တခြားတက်ကတူတက်ပြီးတော့ပဲဖြစ်ဖြစ်ကို့အိမ်ကအလုပ်ကိုလုပ်ကြနေတယ်ပဲဖြစ်ဖြစ်ပေါ့နော်ကိုအချားဝင်ဝင်ရမယ်လို့ကိုလောက်ကရင်လည်းဖြစ်ဖြစ်ပေါ့နော်ကိုတက်တဲ့ခါမှာဆိုလို့ရှိရင်ကိုတို့အရင်အားလုံးအဆင်ပြေရပေါ့နော်အဆင်ပြေဖို့အတွက်ပေါ့နော်အင်းစင်ထားလို့ရပေါ့နော်အဲ့တော့ဒီမှာအဲနောက်ထပ်ဗီဒီယိုလေးမှာကြတော့ဒီမှာဒီနေ့ဗီဒီယိုလေးကတော့ဒီ6ဝီဝိုင်းပေါ့နော်ဒီဝင်ဝင်ကိုဟို2019အောင်မီတာမောင်လေးညီမလေးနေနေရတော့ဒီဒီနောက်တော့ဒီမှာဝင်6ထပ်ပြီးဝိုင်းဆိုလို့ရှိရင်တော့ပေါ့နော်အဲလောက်เสียမလို့တော့လေသူကခုနလောက်ဝိုင်း6ဝီဝိုင်းဆိုလို့ရှိရင်တော့ဟောင်းကတိတ်မကြတော့ဘူးပြန်ကြတယ်ပြန်ကြခါမှာသူကဘယ်လောက်မှတက်ရလဲဆိုတော့ကျမတို့ကတော့2017လပိုင်းပေါ့နော်17လပိုင်း16ရက်နေ့မှာတောင်းနေခွင့်တယ်အဲ17လပိုင်း16ရက်နေ့မှာတောင်းနေခွင့်တယ်ကိုက9လပိုင်းမှာဖောင်ကနောက်ဆုံးထိုက်တယ်လို့ပြောကြမလို့17လပိုင်းမတိုင်ခင်ပေါ့နော်10လပိုင်းလောက်မှာဖောင်ကြမယ်ကို17လပိုင်းလောက်မှာတောင်းအဲ့ရတယ်ပေါ့နော်တောင်းအဲ့ရတယ်တောင်းဝင်ခွင့်ပေါ့နော်ကိုရဲ့ကိုကကိုရသက်ဆိုင်ရပေါ့နော်သက်ဆိုင်ရကိုကပဲခူးတိုင်းမှာပဲခူးတိုင်းပေါ့နော်ပဲခူးတိုင်းဘက်ကလူနေဆိုလို့ရှင်လက်ဒီအဲတောင်းပေါ့နော်ပဲခူးတောင်းတောင်းနာမည်တော်မှာဒီပလိုမာတင်တယ်နော်အဲ့တော့ပြရကလေးဆိုလို့ရှင်လက်ပြနာမည်တော်မှာဒီပလိုမာတင်တယ်ဖန်အားဆိုရင်လက်ဖန်နာမည်တော်မှာဒီပလိုမာတင်တယ်ပေါ့နော်အဲ့ဒီဒီတင်တယ်ကျောင်းနေမှာပေါ့နော်ကျောင်းနေမှာဝင်ခွင့်ပေါ့နော်ဝင်ခွင့်နေလက်ကျင်ညာပေးထားပေါ့နော်ကျောင်းလုံးဝင်ခွင့်နေကျင်ညာပေးထားတယ်ကိုကအဲ့ကျမရဲ့ဒီနေ့ဗီဒီယိုလေးရတော့ကျမတို့ဒီညီမလေးညီမလေးနဲ့ဝင်ခွင့်နေတင်ထားပြပါရဆိုလို့ရှိရင်တော့ဒီဝင်ခွင့်စောက်ဖို့အတွက်ပေါ့နော်ဝင်ခွင့်စောက်ဖို့အတွက်စောင့်ဆိုင်မှုအတွက်ပြောပြချင်တယ်အဲပြောပြချင်တယ်ပေါ့နော်စောင့်ဆိုင်မှုအတွက်အရင်နဲ့စောက်ဆိုင်တာမလိုတော့ပေါ့နော်အဲ့တော့အဲ့လိုမျိုးစောက်ဆိုင်နေတဲ့အချိန်ကာလအတွင်းမှာဆိုလို့ရှိရင်အဲတူနာပြယူနီဖောင်းလေးကိုတူနာတကယ်လို့ကိုပေါ့နော်ဆောင်လိုက်နေစမှာတော့ကိုပါမှန်ပါမှန်သိချင်မသိသေးဘူးလीเนาะအဲ့အတွက်ကြောင့်မကိုကတော့ဘာမှကျူနေပြီဆရာတော့လောက်ထားလို့ရမှာပေါ့တကယ်လို့ဆောက်လာဝင်ခွင့်ကြလာပြီးသိကြပြီဆိုလို့ရှိရင်ကိုကဒီတက်တော့တက်လို့တက်သူနာဘူးဟိုဒီပလိုမာတောင်းနေတဲ့နာတက်ဖို့အတွက်ယူနီဖောင်းနေဘယ်လိုပြင်ဆင်ရမလဲဆိုတာကိုဒီမှာရနောက်ထပ်ဗီဒီယိုလေးမှာပေါ်ပြပေးပါမယ်ရှင်အားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်